မင်္ဂလာပါဗျာဒီနေ့ကျွန်တော်ခမရတို့ကိုတကယ်ကိုထူးခြားတဲ့မတရားတစ်ခုကိုပြောပြမှာပါခမရတို့အခုဝတ်ထားတဲ့အင်ဂျီရာခမရတို့ကြိုက်တဲ့ဖုန်းရာခမရတို့ပတ်ဝန်းကျင်မှာမြင်နေရတဲ့အရာတွေဟာတကယ်တော့လိန်ညုံတစ်ခုဆိုရင်ခမရတို့ယုံမလားတိတ်ပန်နေကြတရားရည်ဒီလောကမှာအရာဆိုတာတကယ်ရှိမနေပါဘူးအရာဝတ္ထုတွေမှာလည်းအရာဆိုတာမရှိပါဘူးအရာအလုံးဟာကျွန်တော်တို့မျက်စိနဲ့အုံနာကဖန်တီးလိုက်တဲ့အလေလိုက်တွေရဲ့ကောက်ခံမှုတသက်ပါဒီဗီဒီယိုမှာကျွန်တော်တို့ပတ်ဝန်းကျင်ကအရာတွေဘယ်လိုဖြစ်လာလဲဆိုတာကိုယူပဗေဒနီလန်နဲ့သိစေလေ့လာသွားကြမှာပါပထမဆုံးသိထားရမှာကအလဲပါအလဲမရှိရဲ့အရာဆိုတာမရှိနိုင်ပါဘူးခမရတို့မောင်မဲနေတဲ့အခါတည်းကိုရဖူးမှာပါအဲ့ဒီမှာဗတ်ပစ္စည်းကဘယ်ရောက်လဲဆိုတာခွဲလို့မရတော့ပါဘူးဘာလို့လဲဆိုတော့အရာဆိုတာအလဲရဲ့ဂုဏ်သတ္တိတစ်ခုဖြစ်နေလို့ပါကျွန်တော်တို့မြင်နေရတဲ့နေရာကြီးကအထီအောင်လို့ထင်ရပေမဲ့တကယ်တော့သူ့ထံမှာသက်တမ်းရောက်ခနဲ့တော့လည်းပုံကွက်နေပါတယ်ဒါကိုယူပဗေဒပညာရှင်အိုက်ရှင်နီယူတန်ကဖန်တုံးကိုတုံးပြီးတော့သက်သေပြခဲ့တာပါအထီအောင်လေးတစ်ခုကဖန်တုံးကိုပြတ်သွားတဲ့အခါခရအရေးပြောင်စိတ်ဝေါ်မွန်ဒီဆိုပြီးတော့ line အလေရလိုက်ကွဲထက်သွားတာပါကဲဒါဆိုအကြီးတစ်ထက်ကဘာလို့နေရောက်ဖြစ်နေရတာလဲဒါဟာအဲ့ဒီအကြီးရဲ့မြေတာပြေကအလဲကိုဘယ်လိုတုတ်တရလဲဆိုတဲ့အချင်းလေးပုံမှာပဲမူတည်နေပါတယ်နေရောက်ထက်မှပါတဲ့အယောင်ဆိုအလေဓာတ်တွေဟာအကြီးပေါ်ကြောက်တဲ့အခါအဲ့ဒီအကြီးမှာပါတဲ့ဓာတ်ပစ္စည်းတွေကအယောင်တရားစုကိုဆက်ယူလိုက်ပါတယ်ဒါပေမဲ့သူကအနီယာကိုတော့မကြိုက်ပါဘူးအနီယာကိုပဲလက်မခံပဲတက်ကထွက်လိုက်ပါတယ်အဲ့ဒီတက်ကထွက်လာတဲ့အနီယာလဲလိုက်တွေကတော့ကျွန်တော်တို့မျက်စိထဲရောက်လာတဲ့အခါမှာတော့အော်ဒါအနီယာပဲလို့သားမလိုက်တာပါဆိုလိုတာကအနီယာအကြီးဆိုတာတော့တကယ်တော့အနီယာကိုလက်မခံပဲပတ်ထွက်လိုက်တဲ့အကြီးဖြစ်နေတာပါဒါဆိုအထီယာနဲ့နေရာကရောအထီယာကတော့သူ့ပေါ်ကြတဲ့အလေအောင်လုံးကိုတက်ကထုတ်လိုက်တာပါအနေရာကတော့အလေအောင်လုံးကိုဆုပ်ယူလိုက်ပါတယ်ဒါကြောင့်အနေရာဝတ်ထားရဲ့အလေထမ်းမှာပူစွမ်းအင်တွေကိုပါဆုပ်ယူထားလို့ပိုပြီးတော့ပူတာပါအခုမျက်စိကြောက်သေးတာကျွန်တော်တို့မျက်စိထဲမှာအရာကိုခွဲခြားနိုင်တဲ့အယုခံရှယ်လေးတွေရှိပါတယ်အဲ့ဒီရှာက3မျိုးပဲရှိတာပါသူတို့ကအနီနဲ့စိတ်တရားကိုပဲသိတာပါဒါကို RPG လို့ခေါ်ပါတယ်ဥပမာခမရတဲ့အဝါရောင်မြည်တဲ့အခါခမရတို့မျက်စိထဲမှာအဝါရောင်ဖတ်တဲ့ဆက်မရှိပါဘူးဒါပေမဲ့အနီရောက်ရှက်နဲ့ဆက်ရောက်ရှက်နဲ့ခုလောက်ကတရေတဲ့တုတ်ခေါ်ပြီးအုံနောက်ကိုချစ်ပြလိုက်တဲ့အခါအုံနောက်ကတောက်ကိုအဝါရလိုပဲဘာတော့ပြပေးလိုက်တာပါတောက်တရေတလေးရှာတွေကဘာကပူထူရှားပါတယ်ခွေးတွေဟာအနီရောက်ကိုမမြင်ရပဲမိခိုးရလို့ပဲမြင်ရသလိုတရားတွေကြောက်တရားတော့လဲကျွန်တော်တို့လူသားတွေလောကမမြင်တဲ့ခရမ်းလုံးရောက်ချီကိုတောင်မြင်နေကြပါတယ်နှိကုတ်ချုပ်ရရဲ့အယောင်ဆိုတော့ရောက်ဖို့ထူရဲ့ကိုပဲအယောင်မဟုတ်ပါဘူးအလေးရောက်ဖို့ထူရမြင်လာပြင်းနေကျွန်တော်တို့ဒီစီတာကိုပေါင်းဆက်ပြီးဖန်တီးလိုက်တဲ့အလတ်တရားတစ်ခုတော့ဖြစ်ပါတယ်ဒီတစ်ခါခမရတော့ပေါက်ဖွက်လှလှလေးတွေကိုကြည့်တဲ့အခါဒါဟာအလေးကစားပွဲတစ်ခုဆိုတာတတိယလိုက်ပါအခုလိုယူပဗေဒကျောင်းတော်တွေကိုစိတ်ဝင်စားတဲ့ဆိုရင်ကျွန်တော် channel ကို subscribe လုပ်ထားဖို့တောင်းဆိုပါတယ်ဗျအားလုံးပဲနောက်ထပ်ဗီဒီယိုမှာတွေ့ရအောင်အားလုံးပဲကျေးဇူးတင်ပါတယ်